မင်္ဂလာပါရှင်မြစည်းမသတင်းဌာနကနေတောက်စာနေရွယ်သတင်းကောင်းစင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့အတွက်ထူးခြားတဲ့သတင်းကောင်းစင်တွေကတော့ရန်ကုန်မြို့လိုင်မြို့နယ်ကံလမ်းမှာရှိတဲ့လိုင်မြို့မှုအင်အားတိုက်ခိုက်တဲ့ခန်းထဲမှာလေတနက်ပါဝင်ခရမ်းပစ္စည်း14မြို့ကိုဇူလိုင်လ1ရက်နေ့ကတင်းစေရမိခဲ့တယ်လို့ရတပ်ဖွဲ့ကပြောကြားခဲ့ပါတယ်။တမရအုပ်သိန်းစင်ကလာမယ့်အစိုးရတက
ဒီနေ့ကတော့ဒီနေ့ဆောင်ကျင်းမှာပြောကြားခဲ့ပါတယ်အနေဆုံးလောက်ခလာစာတနေ့၃000ချောက်ရာကျပ်ကိုတပြင်းညီတက်မှတ်ပေးဖို့အဆိုပြုလာအပေါ်မှာလုပ်ငန်းရှင်တွေကကန့်ကွက်လိုက်ပြီးတရုတ်နိုင်ငံကလာရောက်ရင်းနှီးမြှုပ်နှံတဲ့စက်ရုံ၃၀ခန့်ပိတ်သိမ်းသွားမှာဖြစ်တယ်လို့အထည်ချုပ်လုပ်ငန်းရှင်များအသင်းအတွင်းမှထောက်ခံခိုင်တွေကပြောဆိုလိုက်ပါတယ် အခြေခံဥပဒေပြင်ဆင်ရေးဆန္ဒပြရမှာဦးဆောင်ပါဝင်သူတအူးဖြစ်တဲ့ကိုပိုင်ရဲသူကိုပုံမှန်ဆက်ရှင်နဲ့ဖမ်းဆီးသွားတယ်လို့ဆန္ဒပြရမှာပါဝင်သူတအူးဖြစ်တဲ့ကိုနန်းလင်းကအတည်ပြုပြောကြားလိုက်ပါတယ်။ကရင်ပြည်နယ်အာရှလမ်းမကြီးရဲ့မြရီနယ်ကွန်ကရစ်မြို့ကြားလမ်းပိုင်းမှာအစိုးရတပ်မတော်နဲ့ DKBA တပ်ဖွဲ့တွေကဇူလိုင်လ၂ရက်နေ့ညနေ၄နာရီထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးDKBAအဖွဲ့ဝင်၂ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့DKBAကဗိုလ်မှူးကြီး စောစန်းအောင်ကပြောကြားလိုက်ပါတယ်အခုတင်ဆက်ပေးခဲ့တဲ့သတင်းတွေရဲ့ပြည့်စုံကိုဖတ်ရှုခြင်းနဲ့ဆိုရင်တော့မြစိမ Digital Newspaper Application ဖြင့်မြစိမမြန်မာ website www.mjesima.bamis.com လို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။